ဒီနေ့ကျမတို့အတူတကွဖျားသခင်ကိုကိုယ်ွယ်ဝတ်ပြုဖို့အချိန်သာရောက်ရှိပြီဖြစ်ပါတယ်အားလုံးကျမတို့နဲ့အတူအသက်ရှင်တော်မူသောဖျားသခင်ကိုကိုယ်ွယ်ဝတ်ပြုဖို့အတွက်ဖိတ်ခေါ်ပါတယ်အခုကျမတို့ဖျားသခင်ကိုကိုယ်ွယ်ဝတ်ပြုဖို့အတွက်ရှေးဥစာပနာမှာစံချက်တစ်ပိုက်ကိုအတူတကွဖတ်ကြရအောင် သောစကုံခုမြောက်သောစာလံအပိုင်ငယ်သုံးပါလေးထာဝရဖျားကိုခိုလို၍ကောင်းသောအကျင့်ကိုကျင့်လို့ပြည်တော်၌နေ၍တစ္ဆာတရားကိုကြက်စားလို့ထာဝရဖျား၌မွေ့လျော်ခြင်းရှိလို့တို့ပြုလျင်စင်နှလုံးအလိုပြေဆုံးရသောခွင့်ကိုပေးတော်မူမည်အဖွဲ့ဆုတောင်းကြပါစို့တန်ရှင်တန်ရှင်တန်ရှင်မြင့်မြတ်ဆုံးနေတော်မူ၍သာသမီအယောက်စီတိုင်းတို့အားအနန္တမေတ္တာနှင့်ချစ်တော်မူသောဖာမျက်စွာဖျား ကိုယ်ရှင်ဖျားသည်ကြီးမြတ်တော်မူသောဖျားဖြစ်ပါれ။နေစာထာဝရတည်တော်မူသောဖျားဖြစ်ပါれ။ထို့ကြောင့်ကြီးမြတ်တော်မူသောကိုယ်ရှင်ဖျားဤကုံတော်နာမတော်ပေါင်းကိုချီးမြှောက်ပါれ။ကိုယ်ရှင်ဖျားဤနာမတော်သည်ကဗာအဆက်ဆက်ဘုံကြီး၍မင်္ဂလာရှိတော်မူပါစေသော။အာမင်။မြတ်တာတော်အရှင်ဖျားဒီနေ့ယက်သည်ဖျားသခင်စီရင်တော်မူသောနေ့ယက်ဖြစ်ပါ၏။ အလွန်ပင်မင်္ဂလာရှိပါ၏ထို့ကြောင့်ကြီးမြတ်တော်မူသောဖရာရဲ့ပြုပေးတော်မူသည်မြတ်သောအရာများအတွက်ကျေးဇူးတင်ပါれအဖသာသမီးတို့ရဲ့အသက်တာကိုပြန်လည်၍ဆင်ခြင်တဲ့ခါခါတိုင်းမှာကျေးဇူးတော်မှာတပါအခြားသောမင်္ဂလာမရှိကြောင်းဝန်ခံပါれကိုယ်တော်ဖာမျက်စွာဖရာသခင်ယခုကိုယ်ွယ်ထိုက်သောဖရာကိုကိုယ်ွယ်ခွင့်ရရှိခြင်းတဲ့ကျေးဇူးတင်ပါれဝရရှင်ဖရာထံတော်ဝင်ခြင်းကတည်းကမှာသာသမီးတို့၌ရှ
ဖျားရှင်သည်ခွင့်လို့ပေးပြီးသာသမီတို့ကိုအသက်တပံဖျားသခင်ရဲ့ပုံစံနဲ့အညီပုံသင်ပြီးတော့မှချီးမြှောက်ကောင်းချီးပေးဦးမှာဖြစ်တဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါရစေ အဖမေဆာဖျားယနေ့ကိုရိုရှင်ဖျားထံတို့တွင်ချင်းကကြကုံတို့သူအယောက်စီတိုင်းပေါ်မှာလဲတန်ရှင်တော်ဝိငင်တော်ဖျားလွတ်လပ်စွာအလုလုတော်မူခြင်းအဖြစ်ကိုရိုရှင်ဖျားပြောချင်သောစကားကိုကုံတော်ချင်းမချင်းအဖြစ်၎င်းတိုက်တွန်းလို့ဆိုခြင်းအဖြစ်၎င်းနှုတ်ကပတ်တော်ကိုဝေမျှခြင်းအပေါ်မှာ၎င်းဖျားသခင်ပြောတော်မူပါယနေ့သာသမီတို့ဖွင့်ပြသည့်ထက်တာရွေးဝိငင်တော်ဖွင့်ပြသောကြောင့်နဲ့နဲသောအရာကိုမြင်တ
ဖြစ်တဲ့အတွက်လေကျေးဇူးတော်ကိုချီးမွမ်းပါတယ်အဖာဘုရောရှင်ဖရာဤကြီးမာတော်မြတ်တာများအတွက်ကျေးဇူးတင်နေကိုရောဆလေ၍ဒီကနေ့ပြုလုပ်တော့ဝပြုချင်းပေါ်မှာလဲအဖဖရာသခင်ရဲ့ကောင်းခြင်းမင်္ဂလာကြောင့်တန်ရှင်တော်ဝိညာဉ်တော်ဖရာဤဦးဆောင်သည့်အတိုင်းသာသမီတို့တွားလာခြင်းကြောင့်ဖရာသခင်ရှိတော်မောက်မှာမွေးတော်နန္တာရဲ့ဖြစ်စေပါအရာခတ်သိမ်းဟာဖရာသခင်ရဲ့ဘုန်းတော်ထင်ရှားစေဖ
ဒီနေ့ယောက်စီတိုင်းကိုလည်းယေရှုနာမ၌ကောင်းချီးပေးပါတယ်။မြတ်ပါပြီးကြီးကိုလည်းယေရှုနာမ၌ကောင်းချီးပေးပါတယ်။အဖဖခင်ဒါသမီးတို့ဆုတောင်းတဲ့အခါမှာဘုရားသခင်ရဲ့ဂျေဇုခရစ်နာတော်နဲ့ဆက်လက်ပြည့်စုံပြီးသကာလဒီကနေ့ဝတ်ပြုခြင်းဟာလည်းတကယ်ပဲဝိညာဉ်တော်အဖြစ်အတိတ်ပဲရှိသောအကျိုးရှိသောအနှစ်သာရနဲ့ပြည့်စုံသောဝတ်ပြုကိုယ်ွယ်ခြင်းသာလျှင် ဖြစ်စေပါမိအကြောင်းဆုတောင်းတဲ့ခါမှာအသက်ရှင်တော်မူသောကယ်တင်ရှင်ယေရှုခရစ်ဖခင်၏မြတ်သောနာမကိုမိပြုလျက်အလွန်ရိုသေစွာဖြင့်အတူတကွဆုတောင်းကြပါသည်ဖခင်အာမင်ခုချိန်မှာချီးမွမ်းခြင်းအပြင်ကိုယ်ွယ်ဝတ်ပြုသွားကြဖို့ရှိပါတယ်ကျမတို့အားလုံးရှိတဲ့နေရာကနေပြီးတော့မှကျမတို့နဲ့အတူချီးမွမ်းခြင်းအပြင်ကိုယ်ွယ်ကြဖို့ဖိတ်ခေါ်ပါတယ်ချီးမွမ်းကိုယ်ွယ်ခြင်းကိုဦးဆောင်မဲ့သား
ဒီနေ့ကျွန်တော်တို့ဂျွန်လိုင်လာအလေးနေ့ကိုရောက်ရှိလာပြီဖြစ်ပါတယ်ကျွန်တော်တို့နေ့ရက်ဒီကပြန်လေရေးတွက်တဲ့ခါမှာ
ဒီနေ့ကျွန်တော်လောကကြီးထဲမှာပြန်ပြန်ဝင်နေနေပါသလားတို့မမိလိုက်ပါကိုယ်မသိခင်ကကျွန်တော်ကိုနားမသိထားပါဘူးကျွန်တော်ကိုချစ်ပြီးတော့မှဆောက်ရှောက်ပေးနေတယ်ဆိုတာကိုတို့ရေးမှဖြစ်ပါတယ်လောကချင်းမှန်ကြပါစို့လာပါတဲ့တို့ရဲ့ကဘာကို ဒီနေ့ဘလို့မျိုးဒုက္ခမင်းမရောက်တော့လဲတဲ့ရှင်ဆိုင်လိုက်ဆမ်းမှာဘာဖြစ်လို့လဲကျွန်တော်တို့သာသမီယောက်စီတိုင်းကိုကိုယ်ဖျားသခင်ကပြစ်မထားပါဘူးတဲ့ဒီနေ့ကျွန်တော်တို့လာပါတဲ့လောကကဘာကြီးကိုဖန်ဆင်းပေးတဲ့ဖျားသခင်ကကျွန်တော်တို့သာသမီတွေကိုပြစ်ထားမှာမဟုတ်ပါဘူးဒီအရာကိုကြည့်ချင်အားဖြင့်လဲကိုယ်ဖျားသခင်ဟိတတော်ဘလောက်ကြီးမှလဲဂိနာတော်ဘလောက်ကြီးမှလဲဆိုတော့ကျွန်တော်
ဟုတ်ပါတယ်ဒီနေ့သာသမီများတယောက်စီတိုင်းဘာလို့ပြစ်ထားခြင်းမခံရတာလဲဘာလို့လဲဆိုတော့ဖခင်သခင်ရဲ့ချစ်တဲ့သာသမီတွေဖြစ်ဖို့ဖြစ်ပါတယ်ကျွန်တော်တို့ဖခင်သခင်ချစ်တဲ့သာသမီတွေမဟုတ်ရင်တော့လောကကြီးမှာအထီးကျဆိုင်တဲ့ပြစ်ထားခြင်းခံရတယ်လို့ခံစားမှာဖြစ်ပါတယ်ဘာလို့လဲစာတန်ကတော့ကျွန်တော်တို့ရဲ့ဝိညာဉ်ရှိကိုပိတ်ဖို့ကြိုးစားနေတာဖြစ်ပါတယ်ဖခင်သခင်ကသူ့
ကျွန်တော်တို့ကိုလက်ခံရရှိထားတဲ့တရှင်တော်ဝိညာဉ်တော်သည်ကျွန်တော်တို့ကိုခရစ်တော်ပြောခဲ့တဲ့အရာတွေကိုတံပြီးတော့မှပြောပြပေးနေတယ်ဒီနေ့နဲ့နဲ့ချင်းအရာဆိုတာကဝိညာဉ်တော်မပါရင်တော့အချီးနှီးပဲဖြစ်မှာဖြစ်ပါတယ်အဲကြောင့်မလို့ဝိညာဉ်တော်ပို့ဆောင်ခြင်းတိုင်းတော်ပို့ရရင်အရင်ရေးကြည့်တယ်ဒီလောကမှာအချီးမကျန်ချင်းဖခင်တခင်အတူရှိခြင်းနဲ့အတူအောင်မြင်ခြင်းဆိုတာဘာလဲဆိုတာ
when you know she go do in the Akadai, when you know your post on Moodle, Jarrah Queen, we and today, big sweetie, we let she and people say, oh, I don't do what you want to do, you shouldn't have my people by day. Oh,
chinkase ကောင်းချီးပေးပါစေအာမင်တမယာဆိုရင်ပထမဆုံးခန်းကျင်း29အငယ်30မှာဟောပြထားတဲ့အကြောင်းအရာလေးကိုကျမတို့အတူတကွဆင်ခြင်ခွန်အားယူကြရအောင်ဒါဝိဟာရှောလုမင်းရဲ့အန်ဒီရဲ့ကနေထွက်ပြေးတင်ဆောင်ရင်းနဲ့အာခိတ်မင်းစီမှာသူကရောက်ရှိသွားတယ်အာခိတ်မင်းအပေါ်မှာသစ္စာရှိတယ်အာခိတ်မင်းအပေါ်မှာကောင်းတဲ့အတွေ့အကြုံအာခိတ်မင်းလည်းသူ့ကိုအရန်ချစ်တယ်ဆိုတာကိုသိရတယ် တနေ့အခိမင်းကဖိလိတိမင်းတွေနဲ့အတူရှင်ဘုရင်ရှောလုတို့နဲ့စစ်တိုက်ဖို့အကြောင်းခံလာတာဖြစ်တယ်။ဒါကြောင့်မလို့ဒါဝိတ်ကလည်းအခိမင်းနဲ့အတူရှောလုမင်းကိုတိုက်ဖို့အတွက်ခြေတက်လာတယ်။ဒါဝိတ်ကိုတွေ့တဲ့အခါမှာတခြားဖိလိတိမင်းတွေကဒါဝိတ်ကိုမလိုက်စေချင်ဘူး။ဘာဖြစ်လို့လဲဆိုတော့ဒါဝိတ်ဟာတချိန်ကရှောလုနဲ့ပတ်သက်ခဲ့ဖူးတယ်လို့ဖြစ်တယ်ဆိုတဲ့အတွက်ကြောင့်ဖြစ်တ
ตุ๊กะตุนนี่เด้မြို့ဖြစ်တဲ့စိကလက်မြို့ကိုလည်းရောက်ရောလွန်ခဲ့တဲ့3ရက်ကအမလက်လူတွေကလေသူတို့နေထိုင်တဲ့စိကလက်မြို့ကိုလာတိုက်ခိုက်ပြီးတော့မီးရှို့သွားပြီးသူတို့ရဲ့ဇနီးသားသမီးတွေသူတို့ရဲ့ဥစ္စာစီးစိမ်တွေအားလုံးကိုလည်းပဲတင်းယူသွားပြီးဆိုတာကိုတွေ့ရတဲ့အခါမှာ အလုံးကဝန်နေကြတဲ့ခြေကွဲကြတဲ့ဒါဝိနဲ့လိုက်ပါသွားတဲ့သူတွေကပလောက်တောင်မှခြေကွဲဝန်နေတယ်လေဆိုတော့သူတို့ဟာအားကုန်တဲ့အထီတောင်ငွေတဲ့ပြီးတဲ့ခါမှာသူတို့ကဒါဝိအပေါ်မှာအထင်မြင်မှားတဲ့အတွက်ကြောင့်သူတို့ဟာဒါဝိကိုကြောက်ခဲနဲ့ပစ်ဖို့အတွက်ကြံစီကြတယ်တဲ့ဒီနေရာမှာကြည့်ရင်ဒါဝိအဖို့တကယ့်ကိုစိတ်မကောင်းစရာဖြစ်တယ်နော် ไอ้ที่เฉยมาตุ๊หลูတွေကသူ့ကိုထပ်ပြီးတော့မှအထင်အမြင်လွဲတဲ့အခါမှာသူ့အနေနဲ့စောက်တရားမရဖြစ်မှာပဲဒါပေမဲ့ဒါဝိကပါလုပ်တယ်လေသူကရှော့တဲ့အဝတ်ကိုဝုတ်ပြီးတော့မှဖယားသခင်ရှေ့တော်မှောက်ကိုပဲတိုးဝင်နေဆိုတာကိုသိရတယ်သူဖယားသခင်ကိုမေးတယ်ဖယားသခင်အဲ့ဒီရန်သူတွေနောက်ကိုလိုက်ရင်မီလားမမီဘူးလားသူမေးတဲ့အခါမှာဖယားသခင်ကပါပြောတယ်လေလိုက်ပါဆက်ဆက်ကိုမီမယ်လို့ပြောတယ် ไอ้ที่เฉยมาตูก็ถ่ปี้တော့มาตูหลูတွေအားလုံးနဲ့အတူအမလက်လူတွေနောက်ကိုလိုက်ဖို့အတွက်သူတို့သွားကြတယ်ပေတော့ချောင်းလဲရောက်ရောသူ့လူတချို့ကအရန်ကိုခရီးပန်းနေပြီဖြစ်တဲ့အတွက်ကြောင့်မလိုက်နိုင်ကြတော့ဘူးဒါကြောင့်မလို့အရောက်နေရာကပေတော့ချောင်းမှာကြံခဲ့ပြီးတော့မှသူ့နောက်ကိုကြံတဲ့လေးရာကလိုက်သွားတယ်တဲ့သူတို့သွားရင်းနဲ့လမ်းမှလူတယောက်ကိုတွေ့တယ် အဲ့ဒီလူကဝေဒနာခံစားနေရတဲ့အပြင်အစားမစားရတာ3ရက်ရှိပြီမို့လို့အယမ်းစားလောင်နေတဲ့အချိန်ဖြစ်တဲ့ဒါကိုဒါဝိတ်ကသူ့လူတွေကိုကြွေးခိုင်းနေနောက်မှသူတို့သိလိုက်ရတာကသူတို့ကြွေးမွေးပြုစုတဲ့လမ်းမှတွေ့တဲ့သူဟာအေကုတ်တူလူဖြစ်တဲ့အဲ့ဒီလူကအမလက်စီမှာကျွန်းခံတဲ့သူဖြစ်တဲ့
သူကဝေဒနာခံစားရတဲ့အတွက်ကြောင့်သူ့သခင်ကသူ့ကိုတိတ်ကန်တာရမှာအဲ့လိုပဲပြစ်ထားတဲ့သူဖြစ်တဲ့ဒါကြောင့်မလို့အဲ့ဒီလူဟာအမလက်လူတွေသွားတယ်လမ်းကြောင်းကိုတိတဲ့အတွက်ကြောင့်ရန်သူဖြစ်တဲ့အမလက်လူတွေရှိတဲ့နေရာမှာမြန်မြန်ဆန်ဆန်နဲ့ရောက်သွားတယ်ပြီးတဲ့အခါမှာအမလက်လူတွေကိုသူတို့ကတိုက်ခိုက်တဲ့အခါမှာလွယ်လွယ်ကူကူနဲ့အောင်မြင်တယ်တဲ့အဲ့ဒါနဲ့သူတို့က သူတို့ရဲ့စနီးသူတို့သားသမီးသူတို့ရဲ့ဥစ္စာတွေအားလုံးကိုတိမ့်ပိုက်လာနိုင်တာမကပဲနဲ့ရန်သူစီကဥစ္စာတွေကိုပါတိမ့်ပိုက်လာနိုင်ခဲ့တယ်ဆိုတာကိုသိရတယ်ပြီးတဲ့အခါမှာအဲ့ဒီဥစ္စာကိုဝေမျှဖို့အချိန်လဲရောက်ရောလိုက်သွားတဲ့သူနောက်ကလူလေးရာကဘာပြောတယ်လဲကြံခဲ့တဲ့လူနေရာကိုသူတို့စနီးသူတို့သားသမီးကိုပေးပြီးတော့ပဲထွက်သွားခိုင်းလိုက်ပါဒီစည်းစိမ်ဥစ္စာကတော့သူတို့နဲ့မတန်ဘူးလ
a kudu. Ngadu go sama yue, ngadu go taila to a lo a yingu, ngadu let to at domudo, tarap ya bedena domudo, osago, todo mabu yare. Di checko jiche ate, ta wake up a lo wun can like the lay. Turuha, amalet lugo da tayada, aumian lara re aloha, payata came massa chenjong pite sorago, tu wun cana pite. Yando sigane, tinga yata miado, osari alunga leve, payata came a quim pillo, through tinga nine up today. Turu con aloa mahogu, payako ane pite sorago, ta wake up wun cane sorago tiare, era jongulu edi osarigo, tilo lo lo miabu. Ni tu ni mia, kwe we yame. Da jang mulu, tu ye tatari alungu, tuga, ni tu ni mia, kwe we be yo makabene, tu poma jesu puke pudo ture, alung. He bio mio masabiroma, tro teko pudo. Mio yo a yaya sigo leve turoga, la sang pope re, so da go tu yare. Ti jang yane pata piroma, ta we sikane, chamaro ting yu yare, a jang yanga chako, we mia chamare. A chan number teka, ta we ha. Bello jang ya bep chilla chilla. Let canta de tu chit e so da go to yare. A man de ke yolo shi yen. Tuga. I came in it to sit like put tara be. Tabi me, a child of pilicti miniga. Man like put tare a kama. I came in a le. Indiano lo pure a kama. Tuga the botu swane, yan lara chite. A man de ke yolo shi yen. Lumia swa yet jatema. Goga and yin kayade tuba. Goga throne, like put a drap in sine chima. Mimaline, mimpian bar, so de chima. But loud down massic tema, magans and canny meleno. Tumiane, like put a yin kayabe me. Dawaka, jiji pupu nebe, la cambiroma, dupian la rapte. A gay, dawaka da, jipu sa lemma cambuso ye. Detapo, so de chini pimeno. A man de gaga, two ing up pipia de a jang yare to di dama hobu. Toto lebe tuga shit to a po dret. Tugo bian kaine kama lebe. Tuga, let can be roma, bian lade a dretao. Amalan ludega, tu ye ne tanya zigalam yogu, tight toare a jang a yadre a poma, tu sepi roma kain to a thana in up today. Messiru, the cuddly tomato ye you a checka shit to a po bay. Tomato bian sentara garo, tomato ga sepi roma, aya bayane looks on po bay. Toto lebe tomato ga. Aya baya lo sampo shi twa po twa at ta kong pyin sin ni de a chain ma ma the ma de tu ga a chao myo myo chao ta pi lo ma jama lo ko nyin pe lai me jama lo ko di a sin sin the ma ma pa po a pe khan ya de jama lo ko nyin pe lai de so lo shi yin jama lo blaw khan sa ya ma le no da ba me di lo myo a chao a ya twe phit la ba me da wei lo be jama lo set pi lo ma khan yu twa po be shi de no da wei ka do tu ye sit the ma Aung tat tat jip jip bimeh leh, tu ga jip jip piu piu neh leh khan biro ma bian khai neh atayin beh bian naap chete, yak khai neh atayin beh yak daap chete. Jama do ga leh beh, di lo miu ajang phan la di shi to, jip jip piu piu neh naam leh bimeh leh khan po beh chete. Yerami ikan ji na seko inge sate ma piyo talu ba beh. Nga di tindu gu ajo neh se ching nga jan si to ajang maho beh. Tindu di miyo lin to ajo gu yami ajang neh, nyei wu se ching nga ta jan si to ajang pichang gu nga di ii de. Jama do dwe chong niya de aya dwe alung ha. Payatakin mati da da kuma mishi ba bu. Payatakin alung di de. Payatakin ga kwim piu lo. Turu ga di amu de piu ya da beh pite. Dabi me. Jemaru teja tiya me ayah teku ga, payah teke kwen piu bi, jemaru si ma piyapo la re ayah dui alo ha, jemaru ajo adwa pe, so da go, kan yu po be piyapare, hallelujah.
Gajang Molo Dini, Gawaka, Alo, Lekan, like the Adrejang, Tu Ye Atataha, Tu Chamudu, Duya the Lube, Dini, Jamado Galebe, Pip Yala, the Ayadri, Alo Aboma, Tipu Sane, Jamado Ga, Lekan, like Se Ape, Paya the Kempude, Jimado, a Jogo, can you push you by the Sodagule, but to my chat and in it, Jama, we Nyatamare. Do dear chat and in a Gajaro Patuya the Lay. ด้วยจงยาเด็กแค่เคด้วยญาติชิบิเมดาวิกะพยายามจะเขียนสีมาเบอาโกโคลงเด้เด้เข้าไปเด้ตัวก้าโฮสิบเว้ยมาไล่ปุ๊บด้วยอันยิ่งขยันเด็ดตัวบ้าใส่มาเก้าสันเนี่ยเปลี่ยนลายเด็ดตัวบ้าดาบิเมตุเย่เนี่ยทายาสิกลามโยกะอามาเล่นลุยด้วยไต่ตัวเด้มีโชตัวเด้เปลี่ยนตัวเย่สันนิตาตมีด้วยกุเล่เบทันสีติงตัวเด้ตัวเย่อุกซาสีสิงด้วยอาลงกุเล่เบติงตัวเด้สุโรทัศน์ ตัวตัวยิ่งปูเสียพี่เด้อพี่อาชาต้องตัดตาด้วยกันตัวเชื่อมาอาญาปายงูยงมาเก้าบุตัวกูบ้าแค่เนี่ยพี่เมย์ลูกพี่ลาเรอเชนเนี่ยพอมาดาวิอพูการอปเป็นลูกมาเสกเอาในมามาเข้าบ้าบุที่เชื่อมาตัวฮะตัวกูยังเชื่อแต่อาเคมินสีกูตัวพี่บีรออากุญญ์ลันดาวลุเลียเด้อดาวิเมย์ดาวิกาเอลูมาเล็กบุ ตัวก็ลูซี่มาอากุญญ์มาดาวบูเอริลูเรโกเลเบเอเชนเปเปอร์เพียเชนโฟเลตุมาเล็กบูตัวก็บาเบลุตเล่ไอ้ยาขัดเต็งกูมาซาไหนโดเพียเชนไหนโดพยายามจะเขียนซีมาเบตัวก็ตัวเวนชิงกัดเตสุรากูตัวยาบาร์เดดาจามูลุเลเบตัวเอพียาร์เดทีนี้จะมารู้ไอ้ยาสิได้เลยที่ลองกามาเนทันเตชันเนอคามาไอ้แค่เพียตนาด้วยก็ แต่คู่ไปแต่คู่ทัศน์สิบีรอมาตัวบัวบีชินีเดนี่ยัดไปเลยชิคังชิมาพิเตโนน่าจะมุดไปเลยเบย์ย่าสวาขันซายาเดนี่ยัดไปเลยชิคังชิเมโนดาบิเมเอลลูมิโอพิเตเนทายาวกิสโลชิเงดาวิกเกตโตจมารุจินจันลูกสังยาอ้าวลูเรโกไล่ไปรอมาที่เป็ดตนาเดโกพิเศษนี่รำเข้าไปเนี่ยไอยาขัดเต็งโกพิเศษไปไหนเนี่ยพยายามสิมาเบย์จมารุดูเท่าไปรอสุดดาวบีอพิเตตาวยาอ้าว ดีโลโซโลชิเนาะอัพเทมังโกยาชิมาเทเจเยเรมีนากาติจังขันจิตต้องเสร็จต้องเงยต้องมาแล้วเปียวบิดางาโกขอละงาทูมีจีโตอายาเต็มมติในเอาเนเนโตอายาโกงาพยามีโลเปียวเดอไตมาเบยันนี่จะมาดูเป็นโลแค่แค่เบด้วยจงยาบาซีอาลงโกพิเศษไปไหนเนี่ยพยายามตะเขียนเสียต่อมากโกเบจะมาดูกาโตเวนชิงกับปีโรอัตนาขันปีโรมากโกรปีเดอัพเทโกยาอยู่จาบาซู ตัดที่อาเชอเนเนกาจารอปัตยาตเล่ดาวิฮะพยาตะเคียนสกาโกนาทางเด้เด้ตัวก็พยาตะเคียนเสดอมมาโตเวนบิสุดดาวเนคามาตัวก็มีเด้พยาตะเคียนอามาเล่นลู่เรนเอาโกไล่ยามละมาไล่ยาบุละพยาตะเคียนอาบาเปียนเพียดเล่ไล่ปะเสสเซมีเน่เด้เปียวเร่ไตเมตุก็ท่าบิดอตัวรับเชเด้ลู่เรนเนเนเซนซาลูชิเอโนไล่ลมมีนัยเสียเจ้ามียาจิชิเดโน แบบที่เราเล่าสุดๆตัวเปลี่ยนลานี่ได้เฉยมาอามาเล่นลู่เรก้าซิกลามโยโก้แต่ใครมีโชคตัวละต้องยาชีบีนับไปรอตัวก้าเป็นลังกูตัวทะเลสุดากันเลยมาตีบูนับไปรอมาตัวน่าไล่เด็กเสด็จได้เลยแต่โตก็ปังกงบีแต่จำวันลู่เล่เบเป็ดต่อช่างกูมากูไหนลู่ไอ้ยาวในยาดังจังแค่ยามเอเนทายาวตาเสด็จตาไอ้ยาวเลียแทนเนี่ยตัวเป็นลู่เสด็จไม่เล่นเนาะไอ้แกยุ่ยไอ้ลู่ตาเซนชิเมสุลูชิเนาะ นายเสียเจ้าแล้วว่ามันชีบาบูถ้าเป็นแม่ดาวิฮะพยายามตะเคียนสก้าตายแม่ตัวก้าท่าเร่ตัวเร่เป็นลูกในท่ามาชิชิพยายามตะเคียนก้าไล่ส่วนเล็กตัวไล่เด็กไต่ส่วนเล็กตัวไต่เด็กแต่เจ้ามือลูกเอาเงินเช่นคุณยาชิเดสุดากูตัวยาบาร์เร่ไม่เสียดูแต่ขาดเลยจะมาดูแต่ตามมาเลยเบ้แค่เคเรชินี่เด็กขามาจะมาดูกับพยายามตะเคียนเสียดอกมาดูดูเหมือนสุดดังจับบาร์เร่ ถ้าพี่แม่ตัวเดียวมีงานกันเลยกูเพิกกับกูสุดดังเช่นเดียวเช่นนั้นด้วยกูเบี้ยวไปรอมานี่กงชุดเดพยายามตะเคียนเปลี่ยนเบี้ยวเลยตั้งกูจะรอหน้าช่างพ่อเชิงมาปีจ้าบูแต่เจ้ามือลูกพยายามตะเคียนปีเดนี่ลังกูไม่อยากไปเนี่ยเสพปีรอมาอัตชันเนียร์ได้เช่นเดสุดดังในสุดากะเสพตัวมือเบี้ยวเช่นเดเสพตัวมือเบี้ยวเช่นสุดากะกูเลยเบี้ยวยาเลยอับปายเช่นเดลูกูเบี้ยวเปลี่ยนตัวเบี้ยวเลยหากูเลยเว้ยหน้าท้องยามไม่อับปายเลยเช่นเดเอร่าม
Cemaru piao biyan le, tu piam piao le atang gu cemaru nathang puro lure no. Tu pi le nilang guro nathang puro lure. Piyat kem pi le nilang ga tapawa macam ini le, yang jisal loko bepse pare.
အကယ်၍တာဝဲလိုမျိုးဖယားသခင်ပေးတဲ့အကြံအစီကတော့လူညံတဲ့တွေးမယ်ဆိုလို့ရှိရင်မဖြစ်နိုင်ဘူးဆိုပေမဲ့ယုံကြည်စွာနဲ့လှုပ်ဆောင်သွားမယ်ဆိုလို့ရှိရင်တော့အာအောပဲဖယားသခင်ပြုပေးခြင်းကိုမြင်တွေ့ခံစားရပါမယ်ဆိုတာကိုလည်းပဲဒီတတိယအချက်အပြင်ဝင်များချင်တယ်ယောဘဝတ္ထုအခန်းကြီး36ငယ်17မှာပါပြောတယ်လေစကားတော်ကိုနားထောင်၍အမှုတော်ကိုဆောင်ရွက်ရင်း စီစဉ်ချမ်းသာနဲ့ပျော်မွေ့လျက်နှစ်လနှစ်ရက်ကာလကိုလွန်စေတတ်ကြ၏တဲ့။ဒါကြောင့်မလို့ကိုတော်ပြောတဲ့စကားအတိုင်းကျမတို့လက်တွေ့ကြစွာဖြင့်ဆက်လက်၍အသက်ရှင်ခြင်းအပြင်ဘုရားသခင်ပြင်ဆင်ပေးသမျှကိုမြင်တွေ့ခံစားနိုင်ကြဖို့အတွက်အားလုံးကိုတိုက်တွန်းခွန်အားပေးချင်ပါတယ်။အချက်နံပါတ်၄ဒါဝိဒ်ကသူများကိုကူညီမဆတဲ့နေရာမှာမလိခင်းစေရဘူးဆိုတာကိုတွေ့ရတယ်။ ဒါဝိဒ်တို့ကအမလက်လူတွေနောက်ကိုလိုက်တဲ့အချိန်မှာလမ်းမှလူတယောက်ကိုတွေ့တယ်။အဲ့ဒီလူကဝေဒနာဖြစ်နေတဲ့သူဖြစ်တယ်။အဆအစာကိုသုံးရမဆားရတဲ့သူဖြစ်တဲ့အတွက်ကြောင့်လည်းအယံကိုပိန်ချုံနေပြီဖြစ်တယ်။သူရဲ့ခန္ဓာကြီးမလား၊မျောလင့်စရာမရှိဘူး၊စိတ်ဓာတ်ကြီးမလား၊မျောလင့်စရာမရှိတော့ဘူး။နောက်ပြီးတော့ဒါဝိဒ်မကူချင်လဲရတယ်။ဘာဖြစ်လို့လဲဆိုတော့ဒါဝိဒ်အတိလည်းမ
จุ๊บี้มาเบ้เอดีหนูกะอาปี้ล่ะลั้นล่ะได้อาการจะมาเบ้ตู้กูเมร่อมาเอดีหนูหาเอกุตุลูผิดปี้ร่อมาอามะเล่สิมาจွန့်คันเนี่ยตู้ผิดเตอามะเล่หนูเนี่ยอตู่ตรุสีกะละမျိုးကိုလာတိုက်တဲ့သူသူ့ပါတယ်အဲ့ဒါကြောင့်မလို့လေပဲသူကအာမလက်လူတွေလာတဲ့လမ်းကြောင်းကိုပြနိုင်တယ်အာမလက်လူတွေရှိတဲ့နေရာမှာသူတဲ့တဲ့ကိုသွားပြီးတော့မှညွန်ပြပေးနိုင်တာဖြစ်တယ် ဒါကြောင့်သူတို့ကအမလက်လူတွေကိုမိပြီးတော့မှအမလက်လူတွေကိုတိုက်ခိုက်နိုင်တာကိုတွေ့ရတယ်။မိစေတို့တခါတလေကျမတို့ကလည်းပဲပူဆွေးနေတဲ့အချိန်ဖြစ်ကောင်းဖြစ်မယ်။ကျမတို့ကလည်းပဲရှုပ်ထွေးမှုတွေများစွာကြားထဲမှာရှိကောင်းရှိမှာဖြစ်တယ်။အဲ့ဒီကြားထဲမှာမှကျမတို့ရဲ့အကူအညီကိုလိုနေတဲ့သူတွေ့တယ်ဆိုရင်ကျမတို့ဘယ်လိုလုပ်မလဲ။ငါနဲ့မဆိုင်ဘူး။ငါအတိလည်းမဟုတ်ဘူး။သူ့ကိုကြည့်
ဟာသူ့ကိုပြန်ကူမဲ့သူဖြစ်နေတယ်ဆိုတာကိုသူမသိပါဘူးဒါပေမဲ့သူကူလိုက်တဲ့အတွက်ကြောင့် အဲ့ဒီလူစီကအကူကိုသူရရှိတယ်ဒီနေ့မိတ်ဆွေတို့ကျမတို့ရဲ့အကူလိုနေတဲ့သူတွေကိုကျမတို့တွေ့ရတယ်ဆိုလို့ရှိရင်ကျမတို့မှာရှုပ်ထွေးမှုတွေပြဿနာတွေဘယ်လောက်ပဲရှိနေပါစေကိုနိုင်တဲ့လောက်တော့ကိုလိုက်ပါကျမတို့ကိုလိုက်လို့ကျမတို့ရော့သွားတာမဟုတ်ဘူးအမမာကျမတို့ကိုကူဖို့အတွက်အဲ့ဒီလူကိုဖျားသခင်ကတဏီတလန်းအားဖြင့်ဆေးလွတ်ထားတာပဲဖြစ်ပါတယ်ဟာလေလုယာ ဒါကြောင့်မလို့ဒီနေ့ကျမတို့ရဲ့အကူကိုလိုနေတဲ့သူများတွေ့တယ်ဆိုလို့ရှိရင်ကျမတို့ကလက်မလွတ်စေဘဲနဲ့ဒါဝိကဲ့သို့ကူညီကြပါစို့လေးစတစ်ခုမြောက်သောဆာလံအပိုင်ငယ်တက်မှာပါပြောထားတယ်ဆိုတော့ဆင်းရဲသောသူကိုအောင်းမဲ့သောသူသည်မင်္ဂလာရှိ၏ခဲယဉ်သောကာလ၌ထိုသူကိုထာဝရဘုရားကယ်နှုတ်တော်မူမည်တဲ့ဒါကြောင့်မလို့ကျမတို့ကိုယ့်ရဲ့အကူအညီလိုတဲ့သူများကို ကိုညီမဆချင်းအပြင်ဖျားသခင်ရဲ့ကယ်နှုတ်ခြင်းကိုခံယူကြရအောင်နောက်ဆုံးအချက်ဖြစ်တဲ့အချက်၅ကကြတော့ဒါဝိဒ်ဟာဂျေဆုတိတတ်တော်သူဖြစ်တယ်တဲ့သူတို့ကအာမလက်လူကိုစစ်တိုက်ပြီးနိုင်လာတဲ့အခါမှာသူ့ရဲ့လူ၄၀၀ကပြောတယ်အဲ့ဒီမလိုက်တဲ့လူ၄၀၀ကိုဘာဥစ္စာမှမပေးနဲ့ဘာဝေစုမှမပေးနဲ့သူတို့ရဲ့ဇနီးသူတို့ရဲ့သားသမီးကိုပေးပြီးရင်ထွက်သွားခိုင်းလိုက်တော့လို့ပြောပါတယ
can up be that the Osa Rego, Elo Lolo Miabude. Did he Jamado at the Daha? Palo to Miago, beaten a sick machine the lay. Palo, pay out the king go suck up such an essay machine at the lay, so da gale. Dahanga Lolo Yalara. Dahanga Asai Lopchit Lara. Danga jump. Yashi Lara Yadu Jubelo, the Malay Lopchit. And Mama, you need to teach Jamado at the Shane Tai 19. Jamado Ko Ashine 19. Jamado ma shit the Nya Yadu Aloha. Paya Belo, Yashida Bepipare. How to know? That's a Molo Jamadoma. Wajasia, Jalamashibu, Mana Jisia, Jalamashibu. That's a Jamadoha. Didn't she the Nya Yadri Aloha? Paya the King Belo, Shitada Bepitelo, won't come me, Tumiago, Wimia Puleve, Matunto Dobu. Mangasane Jamado, Wimia Pitama Pipare, that's a Molo Dini, Jamadoha. Dilu signal, Tata put a ya in it, Jibare, now the Kuga Padria the lay. Dawiga, do net the Guatulu drigo, take Hoponia, beta to the ah, Longo Leve. Tuga, Amalessiga, Lula, Yatamia, the Osamia, Sago, Wimia, beta.
ตั้งแต่ฉันเช็ดตัวเองเนี่ยนะสักข้อมาพับยอดทะเลที่ละเจสุกูขันเต็นโตตัวอ่ะเจสุพิวยาตัวคุณสิเลี้ยมาพิวเป็นมันนี่ลูกพิวทาร์เร่ดาวิการ์โรเอ็ดดี้ตายเจสุพิวคุณสิโตก้องก้องเจสุพิวตัวอะไรเรียร์เร่ถ้าจะมาลูดีนี่จะมาดูเวียร์ยาเร่อไปมาสโลชิเอ็นเลเว่มาเล็กเห็นภาษาเนี่ย สิทำมันสอนเนี่ยจมารู้ทำเองอยากขัดติงอาพยาสินสิกาลาลาบาลูกวงขันยันอ๋อตุ้มยากุมังกันสอนจมารู้เวียนยาพิจตอมาพิจเดแต่เจ้าฟลุตีเจ้าอยากอาพย์จมาร์ขออาเป้จมาร์เร่เป็นลูกกิสายาตัวพิจลาพิจลาจมารู้กังโผล่ตัวเป้พิจเดสุดากูวงขันยันเนี่ยตาจ้าอยากเป็นลูกสู้ยวดเอ็คแค่แค่เป็นนาเวตุ้ยลูซิโกมาตัวเป็นเนี่ยพยาธิเขียนสีมาเวจมารู้โตเวนชิงกายาอ๋อ พยาธิเขียนเปลี่ยนอะไรเข้ามาแต่ป่าว่ามันจะติดพิเศษจะมารู้เนี่ยในเส้นสายลูกศิษย์เนาะมันพิจารณาผู้สอบเป็นเมลเลเบยงจีเช่นอับเจเนเอดีอัดใจตาเลนจะมารู้ลูกสังใจยาอ๋อ นับปีรอมาจะมาดูฮะเจสุพิวยาเมตุเรโกเจสุพิวยาเรเอขึ้นชีเรเฉยมาเจสุพิวโผล่มันไม่บานเองไอ้ยาอาลูฮะพยาธิเข็มปีท่าเชิงขยันเรตุเรพิเดเดจ้าตุมยากุเลเบมังกันสวาเวมยาจายาอ๋อเกี่ยวกับจะมาดูเอลูอัตชินตามเมสโลชีเนาะพยาธิเข็มปงนอเทนชามาพิเดพยาเชลูเชมาไอ้ยังกูตั้งบุษิโตอัตตาเฉยนี่พิปามเมสุดากูเวมยาเยเนนิกงชกปาร์เร อาลุงกูพยายามจะเข็นกางจีบีบาซีอาเมนอะคุณจะมารู้ตาดูเย่กงโนชิมันดังกูจานาเชียอาเทคุณอายุจะบาซู On my knees, and I asked the Lord.
sa khan chit tong ange 16 ma su taung do a chat ko mu ga wi ngin do a phet tin do i atwin lu ko khon a ne khan khan myan myan se ywe so pi do ma phaw pya tha da ko twi ya ma phet de di chan chat so lo shi yin no shin paw lu ko dai a phet atin da twi atwat su taung pe de a chat ko yee ta tha chin mae phet par de ဟုတ်ပါတယ်ကျမတို့ဟာဒီလောကမှာနေထိုင်သက်ရှင်တဲ့ခါမှာအမျိုးမျိုးသောစုံစမ်းသောဆက်ချင်းတွေအမျိုးမျိုးသောပြဿနာတွေမတူညီတဲ့အခက်အခဲတွေတွေ့ကြရမှာပဲဖြစ်ပါတယ်ဒါပေမဲ့ကျမတို့ဒီလောကထဲမှာနေထိုင်သက်ရှင်တဲ့ခါမှာအဲ့လိုမျိုးတွေတွေ့ရပေမဲ့ခံရနိုင်ဖို့အတွက်လဲဘာလို့လဲဆိုတာကိုသခင်ယေရှုခရစ်တော်ကတိတဲ့အတွက်ကြောင့်သူကပြင်ဆင်ပေးထားတာဖြစ်တယ်ဒါကြောင့်မလို့သူကခြေဆ
อุปสรรคเสียที่หัวโตตั้งฉันเอาวิญญาณออกกูติ่งโตเนี่ยตัวเสมาเปียตีนี่เสมาลูกพี่พี่ทำเช่นเดียวแต่จังหวะลูกตัวคู่เบ้มาท่าด่ากันตั้งฉันเอาวิญญาณออกมิ้นโตอปอมาไม่อยากเตะเตยสาวเนี่ยบ้าเยรูสเล็มโยมาสาวเนี่ยบ้าสุดที่อาจารย์แต่เบ็ดเอาด้วยกันเยรูสเล็มโยอัตถะขามาตัวก้าสุดดาวบีสาวเนี่ยขามาเป็นเด็กเกิดเป็นนี่เลยยาวโยตั้งฉันเอาวิญญาณออกมิ้นโตเบ้ ก้องเก่งกันนี่พี่รู้จ้าลาบีเอ้ยแต่เป็นรอดด้วยเอ้ยอ่ะปอมาเตี้ยเด้เอ้ยนี่เอาไปมาตุโรยอัตตาฮะทูชามูดีกูขันซายาเด้ป้ายาตัวเดเล่ตั้งฉันเอาวิ่งเงินเอาขันซายาบีพี่เด้อตัวเจ้าแล้วก็มาตั้งฉันเนี่ยขามาป้าแค่มาไม่ตัวดอกบุสุดาเราไม่เข้าพูนอตุโรก้าตั้งฉันเอาวิ่งเงินเอาเส้นแต่จ้าละเช่นขันซายาบีเป็นแม่เลยตุโรฮะแล้วก็เนี่ยสั่งสั่งเอาส่งสั่งเอาเช็คเชิงกูตุยาบาร์เด้แค่เด็กกูเลยยินสั่งจงตุยาบา
kau kau jenisai ni deh. Nau semua, ati kaya dah dah mac tu roha. Aku mienswane jualan ini sudah aku tuyade. Simpolu soyan lebet tu ye aduin hema. Tan sendo wingin do ye cewu cincan taya de tu pide dua jam. Tu mian yai pok cincan ya le esibe. Tang tema yang ni lebet esibe tercina soyan di rap pide. Am yom yom susuai la kaya le esibe. Dah apa aku popya de le kanai ye kong a yasin le lo pide. Najang mulu simpolu ku daya. Tu ku daya kanai ye kong asida baca le. Tu ye aduin luka, wingin do apa yang cintai lupa deh. Tapi jom mulu le, ipa aduin nadi ko tu dilune, sepiro kong apa itu lo. Ipa aduin nadi le, di loka mana itu yang tersenyum akama. Tu jom ni ada petanak kek kerui ko kan naik buat tu, dilumyo tu sudang biar apa deh. Tapi jom mulu cuma do kalibe di ia bawa kong ayu ya aw. Di loka tema cuma do tersenyum ini akama. Sungsan nak cintai do tu ya ma bepi pare. Pisi mudah garo tu ya ma bepi pare. Thorne mudah garo tu ya ma bepi pare. Tapi me, cakap mahupu, bapak lule. Ye syukur apa yang payah terkengah tension no wingin ogo. Cuma do ye aduin tema, beta beta pade. Cuma do aduin tak garo lenai be me. Tension no wingin oga cuma do tema kanai ye kong aru beta rap pade adua caw. Cuma do ha, mayai malay do be ne. ใครยันไหนบิดออกมาอ่ะส่งใจเอากูรอเยสิใครเนี่ยมูกูท่านสั่งไหนมาเพื่อเจ้าเกี่ยจะมาดูการกอรินทูโอวาดาสัตว์ดีอาสาวอ่ะคันจิลีเอ็งเงี้ยชิกันเนี่ยกูบอกพามิสุลุชิเองงาดูที่อเมียวเมียวตอนนั่งเช็ดเชิงกูขยันตอนเลยอ่ะจูเนเชิงตัวไม่ยาวเด็ดมาจังสินายเอาชีตอนเลยสิ่งมันเยอะเด็ดยิ่งเช็ดเชิงกูขยันตอนเลยช่วงเช้ามาชีเด็ด เอาตัวเลี้ยงกูขยันตัวเลี้ยงส่งยาตัวไม่ยาวสูบบุหรี่มาเสียงปลุกกูได้ยินท่าดังกูตัวยามาพี่เจ้เอ๋ลูกกับตัวเลี้ยงสุดอ่ะขันนายยี่คงอาอับเยี่ยชีตัวตัวยาแต่ตาพี่เจ้เอ็ดิขันนายยี่คงอาอับเยี่ยชีตัวตัวกับตัวเลี้ยงสุดอ่ะพยายามตะเคียนสิกาลาเร่ตั้งเช่นดาววิญญาณอับเจ้ตั้งเช่นดาวตัวเรียพี่เจ้แต่จังมือจะมาดูอายุสิจ้าฮะ ดีโลกาเทมาเสพีโรอัตชนเนคามาเป็นลูกเอ็กเคเอ็กเคดูคาดูดูยาบาซีอัจจุเนเชงกูยาวเดตุมะฮบูอาเมนสิกเดียยาเมตุมะฮบูโชยาเมตุเรมะฮบู
อ้าวก็เลยชิงกูขายยาเมตุมาหกูอาเมนบาปเชลโลเลยจะมาดูฮะตั้งสินดงปีเนี่ยดอกอาเพ่อัดด้วยนั่งลงตาเทมาเตียววานเนี่ยชิงกูขายยาได้ตัวพี่เตะด้วยเจ้าขันนายกูสีกูสีอาลูชิบิตามูลูพี่เตะ อาลองตายอยู่ด้วยพยายามเปลี่ยนเส้นไปได้เอาเงินเช่นนักสิโกอยากเช็ดแต่ละนายจ้าบาสิอาเมนอาคุณสลับไปรอมาตาดูเยกุโนชิมันดังกูจานาเช่อาเพ่ของอายุจ้าบาสุ ยากูจอดว่าในเมฆเอาเมียยาละสองที่เมียเอาเก๋เสียเบียร์อายุในเวลาผู้เป็นรวยกูจะเสียใจเลยพี่นายยังใส่มวยบาซูยังใส่ยาล้างจานเลยดื่มเมฆขนาดเราเราอาจจะมาโอ ชิบยาตัวตาสิกางาวันทามาซูกูรอชิมปีนาเรสวันด้วยต้องอยู่บ่มีนิวิลากูสิบายปีนาเลทูกูกูรอชิมตัวปีมาซูเปลี่ยนเลยกับพิสมุปยูยินลองดาลิเชมีมาเบอันเนมบันชินวิลี เมียเมตุจงยัสเมียกูรอชินายงันตัวสุยขณะยินอาจินสวามวยเยยินเสกุสิทามีอาทิมยาพิสิบุยยายาได้กูรอตัวพิสิเม เสียเพียงอายุในเวลาบูเบรุยกูจะเสียใจเลยพี่นายยังใส่มวยบาซูยังใส่ยาล้างจานเลยดื่มเมฆขณะเราเราอาจจะมาโอ้ยงจี้อายุเสียเพียงตัวตาสิข้างเอาวันเธอมาซูกูรอชิมปีนาเรสวันด้วยต้องอยู่บ่มีในเวลากูสิไว้พี่นายเล็ดกู กูรอชินตัวพี่บาซูเปลี่ยนเลยกับพี่เสมอผิวยิ้มลองดาลิชามีมาเบอันนี้มอบเป็นชินวิลีเมียเมตุจงยัสเมกูรอชินในเงาตัวสุยขณะยินอาจินสวามวยเยยินเสกุสิทามีอาทิมยาพิสิบุยยายาได้ อันเดียวพิสิบุยยายาได้กูรอตัวพิสิเม ยังหันการเจริญเลยเองเงี้ยเช่าเยสุก้างาดีลังกีพี่อีตมาดียาเลพี่อีอัตเตเลพี่อีงาโกมีมาพิวเนี่ยเบตุมยาคเมโดทันโตไม่ยาวยาตีจันชันเนปัตตาลุชิเนาะจะมารู้อาลูยินนี่จับผู้ปิดตาจันชับเชปาร์เร่พยายามตะเคียนสีมาลูดายาวเชิญจาราเบเนาะ
တေသွားလို့ရှိရင်ပေသွားခြင်းတလေကောင်းကင်အိမ်လားငရဲလားဆိုလို့ရှိရင်လူတိုင်းကဖြေတာကကောင်းကင်လို့ပဲပြောမှာပဲဖြစ်ပါတယ်မိစေတို့ကျမတို့ဟာဒီလောကမှာနေထိုင်တဲ့အခါမှာခိုလုံဖို့ရအိမ်လို့အပ်တယ်လို့ပဲကျမတို့ဝိညာဉ်ဒီလောကကနေထွက်သွားတဲ့အခါမှာလည်းပဲဆံမြန်းဖို့အတွက်အိမ်လို့အပ်တာဖြစ်ပါတယ်ဒါပေမဲ့ကျမတို့ကဒီလောကမှာမွေးလာတဲ့အခါမှာအမေဝန်းထဲမှာရှိကလေးကငါအိမ်လိုချင်လိုက်တာအိမ်ကိုဆောက်ဖို့လိုတယ်လို့တွေးတဲ့သူတယောက်မှတော့ရှိမှာမဟုတ်ဘူးနော်ဒါပေမဲ့မိဘတွေကတော့ကိုယ်သားသမီးမွေးလာတဲ့အခါမှာနေဖို့အတွက်နေရာအလုံးပြင်ဆင်ထားပြီးသားပါပဲထို့နည်းတူစွာပဲကျမတို့ဝိညာဉ်ဖခင်ဖြစ်တဲ့ဖခင်သခင်ကလည်းပဲကျမတို့ဝိညာဉ်ဆံမြန်းဖို့အတွက်အိမ်ကိုအကောင်းဆုံးပြင်ဆင်ထားပြီးသားဖြစ်ပါတယ်အကေကျမတို့ကနစ်ကောခန်းချင်းကအငယ်တစ်ကိုကြည့်မယ်ဆိုရင်ယာယီတဲဖြစ်သောငါတို့မြေအိမ်သည်ပြတ်နေကောင်းကင်ပုံ၌လွတ်လပ်ဖြစ်မလုပဲဖခင်သခင်ဖန်ဆင်းတော်မူသောနေဆာထာဝရအိမ်ရှိချောင်းကိုငါတို့သိကြ၏တဲ့ဒီမှာကြည့်ရင်ကျမတို့အိမ်နှမျိုးတွေ့ရမှာဖြစ်တယ်အိမ်တစ်မျိုးကကြတော့လောကနဲ့ပတ်သက်ပြီးတော့မှဆောက်ထားတဲ့အိမ်ဖြစ်တယ်အဲ့ဒီအိမ်ကလူတွေဆောက်ထားတဲ့အိမ်ဖြစ်တယ်။အဲ့ဒီအိမ်ဟာပျက်စီးဖို့ရှိတယ်။မမြဲဘူးယာယီပဲဆိုတာကိုလည်းသိရတယ်လို့။နောက်အိမ်တစ်မျိုးကကြတော့ဖယားသခင်ကိုယ်တိုင်ဖန်ဆင်းထားတဲ့အိမ်ဖြစ်တယ်။အဲ့ဒါကနေဆာထာဝရအိမ်ဖြစ်တယ်ဆိုတာကိုတွေ့ရတယ်။ထို့နည်းတူစွာပဲကျမတို့ဒီထဲမှာပြန်ပြီးတော့မှစဉ်းစားတဲ့အခါမှာလောကမှာရှိတဲ့အိမ်ကိုသွားဖို့အတွက်ကလမ်းကြောင်းအများကြီးရှိပါတယ်။အရှိလမ်းကလာမလားအနောက်လမ်းကလာမလားဘေးလမ်းကလာမလားလာနိုင်တဲ့လမ်းတွေအများကြီးရှိတယ်။နောက်ပြီးတော့မှလာနိုင်တဲ့နေလမ်းအများကြီးရှိတယ်။လမ်းလျှောက်သွားမလားစပိန်စီးသွားမလားဆိုင်ကယ်စီးမလားကားစီးမလားလေယာဉ်ပြန်နဲ့သွားမလားသွားနိုင်တဲ့နေလမ်းတွေအများကြီးရှိတယ်။ဒါပေမဲ့ထာဝရဘုရားရဲ့အိမ်တော်ကကြတော့သွားနိုင်တဲ့လမ်းတစ်လမ်းပဲရှိပါတယ်။အဲ့ဒါကပါလေသခင်ယေရှုခရစ်တော်ခုနပြောတဲ့အတိုင်းပဲငါသည်လန်ခီးဖြစ်၏ပေကိုသွားတဲ့လန်ခီးလေဖယားသခင်စီကိုကောင်းကင်နိုင်ငံကိုဖယားသခင်ရဲ့အိမ်တော်ကိုသွားဖို့လမ်းဖြစ်တယ်သခင်ယေရှုခရစ်တော်တပါးဒေသနဲ့အဲ့ဒီအိမ်စီကိုသွားဖို့တလမ်းပဲတဲ့ဒါကြောင့်မို့လို့ဖယားသခင်ပြင်ဆင်ပေးတဲ့အိမ်တော်ထာဝရနဲ့ဆက်ဆိုင်တဲ့အိမ်တော်ကိုရောက်ချင်တယ်ဆိုရင်တော့ကျမတို့ဟာသခင်ယေရှုခရစ်တော်ကိုအမိပြုရမယ်အဲ့ဒီလမ်းပေါ်တော့ကျမတို့ရှောက်ဖို့တော့လိုပါတယ်ဒါကြောင့်မို့လို့ကျမတို့ကအဲ့ဒီကောင်းကင်အိမ်ကိုရောက်ချင်တယ်ဆိုလို့ရှိရင်တော့လမ်းဖြစ်တဲ့သခင်ယေရှုခရစ်တော်ကားတိုင်းအားဖြင့်သူကခင်းပေးလိုက်ပြီဖြစ်ပါတယ်ကားတိုင်းထက်မှသူကအသေးခံခြင်းအပြင်ဖယားသခင်နဲ့ကျမတို့ရဲဝံစွာတိုးဝင်ချင်းကပ်နိုင်ဖို့လှုပ်ဆောင်ပေးပြီဖြစ်ပါတယ်။ကားတိုင်းပေါ်မှာသူအသက်ထွက်တဲ့အချိန်မှာထူးခြားမှုများစွာထက်ကတစ်ခုဖြစ်တဲ့အဲ့ဒါကပါလဲဆိုတော့ဗိတ်မန်တော်ထဲမှာခြားထားတဲ့ဂလကာဟာအထက်ဆုံးကနေအောက်ဆုံးအထိဆုပ်ပွဲသွားတယ်တဲ့။အဲ့ဒီဂလကာကအတွင်ဆုံးခန်းအရက်ဆိုတဲ့ဖယားရှိရာအရက်နဲ့လူတွေရဲ့ကြားထဲမှာခြားထားတဲ့အရာဖြစ်တဲ့။ဒါကြောင့်မို့လို့ကားတိုင်းထက်မှသခင်ယေရှုခရစ်တော်အသေးခံခြင်းဟာဖယားသခင်နဲ့လူတွေကြားမှာစီးခြားသမျှအရာအလုံးဖယ်ရှားပေးပြီးတော့မှတိုက်ရိုက်ဆက်သွယ်ပေးလိုက်ပြီဖြစ်တယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်မို့လို့ဒီနေ့ကျမတို့ဟာကားတိုင်းလမ်းအဖျင်းတားလေအိမ်ကိုရောက်နိုင်တယ်ဆိုတဲ့အတွက်ကြောင့်ကျမတို့ဟာသခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းအဖျင်းအသက်ရှင်သွားတော့သူဖြစ်မယ်ဆိုလို့ရှိရင်တော့ကိုတော်ပြင်ဆင်ပေးတဲ့အိမ်တော်မှာကျမတို့တွေသည်ထာဝရနဲ့ဆက်ဆိုင်တဲ့အရာတွေရောက်ကိုရောက်မယ်ဆိုတာကိုဖော်ပြထားတာဖြစ်ပါတယ်လို့ဆက်လက်ပြီးတော့မှကားတိုင်းလမ်းဖြင့်သာအိမ်တို့ရောက်နိုင်ကျဆိုတဲ့သခြင်းကိုကြားနာကြရအောင်ရှမ်းပါတာအဖေးကုံတော်ချင်မောမဲ့သားတွေအားလုံးကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်เวลาจอ
Alam ini lah bah, pihak kini Yesus cuma mara, tapi kredit orang yang tanya awak, dini ubi buat jen, si zaman jadi buat agulum yo, yang le sungguh kini asyik buat pihak kini Yesus cuma mara, cipai mah, bunga cuma ne, seni brothers itu cinta ne, nukwa tu wengarai, yari alam ah, dikebe tetap jual di sausia kuah, yuzia jumpi melu, yang cipari, dini seni biro mah seni brothers kali biro mah, kini itu cinta apa le, bunga cuma masih mah cipari. Kini tu cili gang singa ro, kenyau pop dosu, dosu le yuadu aku le. Di tu cili ga, jenar lumiu dego, ku api le. Tu cili tu kupi pare, lu tu cili ga jenar bahamnya piorhad le solusi ni. Jenar lumiu le, di ni lullam ematama yici pare, di gelu ani pare. Tony tu be jenar ga, pinya aten le, seni nongdia le, di gelu ani le. Nabi Roma. โอ้บรมลูกอาสงยากรอพยายามตะเคงกูตีจวนจันเนี่ยเจ้าอย่างเช่นสุราบาวีเออดาริกูจุนอพยันบิดออกมายันดีสาวเมดาริกจุนออกมาเนี่ยเจ้าหัวที่ยาชีเรสวรรค์เปิดตะบิดออกมาตะเช่นลีกาอัลลูมิโอเช่นยีเรสยากาจุนอรูขวานอพยาบาลีนับบิดออกมาเนี่ยติดติดจะจุนอพยันบิดออกมาเส้นเจมเส้นจามเอสุลุชิลุชินจุนอรูกาอัติที่ยาเนียนบิญญาลี ไม่ใช่รู้สูรุษิลุษิเองจันนรุกะเสียแล้วไม่นักหาจันนรุยลุมิโอรีจันนรุยบัวรีฮาร์เนี่ยนักจ้าใจเข้มมาพิบารีที่จังหวะลีอาเลจันนรุกูที่เกี่ยวกับเส้นสัตว์สินดิจเนี่ยชัดชัดพิบารีนักที่เช่ากันรู้จันนรุบาดเจ็บเลยสูรุษิเองเนี่ยปีนี้ชีเจนแต่ตาไม่ใช่รู้สูรุษิเองเนี่ยพยายามกูที่จวนจีอย่ามาเลยอันนี้ตัวเลยไหม เออพี่อาวุธที่จวนจีอย่ามาอันนี้ลูกชิ้นเลยเด็กกางจีมิงละคันซาบุตรเวทวันไหนมาดีแต่เจ้าเนี่ยจันนรุรีอะที่ปงสันเนี่ยสูรุษิโนจันนรุที่สี่จีนแล้วเนี่ยกูไปเจ้าตัวเมื่อสูรุษเจ้าลีกูตั้งชิ้นลีกาจันนรุกูนู้นสูรุษแต่เจ้ามือรู้เลยจันนรุที่เนี่ยปีนี้เจ็บบุปีนี้ชีบุกะเอเมตันมาเยจีดูเลยพี่อาวุธเข่งกูจ้าอย่างจันที่จวนจีอะไรเอเมตันกูมาอธิกาจ้าบาลีเลย กูรู้กูได้ที่จวนจีไม่ใช่บุจิโนพันสิเนี่ยเชิงกูได้ที่จวนจีไม่ใช่ลูกศิษย์เนี่ยจิโนอัตตาการอดีตส่งชงมาตีจารีพยายามตะเคียงกูที่จวนจีเนี่ยพยายามตะเคียงกูจ้องจินศิลป์ไม่ใช่ลูกศิษย์เนี่ยจิโนรู้มีกูพยายามตะเคียงบ่งเป็นสิเมพยายามตะเคียงนามารถิงชาสิเมพยายามตะเคียงลูรอบพิสงสิเมสุริยะจ้องลีกูความปีเชิงเชื่อปารีเจสุตเน ต้องการจะขยี้เตะขยี้คนเนี่ยมาบาพอบยาเขาเลยสิทาวรพิยาโกจังยุนโตตบดีปิญญาอิอัจฉริยะพี่ดาจอมลูจุนเวอัตตาตามาทาวรพิยาโกจังยุนจิอาปิญญาอิอัจฉริยะพี่ดีโลกาเนปัตติเดปิญญาโลกุกยาเนปัตติเดปิญญาวิญญาณสัญญาสิกดาปัญญาสัญญา อติเดียวันสัญญาลุมุยสัญญาจันโอดีเนตินชายาเมบาดายาดีอาลุงเอเนเนจินเนอโกลงจันโอรุตบอบปอกตาจังเลสุยทาวราพยาวจังยุนจินยอมเชบารีลุยังจันโอบลาวเปปิญญายามาจันโอชินีบลีสีบลาวเปตจวนีบลีสีพยาบตะเก่งอติเดปิญญาเมชิโลชินอพยาบตะเก่งเบ่งนอทินชาเลอตัดดาวจันโอคันซามาโมฮบุสุเรจังโอดีเนนุกุบะโตะดีไดเมจันโอรุกูวิงาทาวารี เช่นตอนนี้กูมองมาลูกที่นี่ฮะตะเคียนกระโดดเชื่อมยันทำยาวันนี้เพื่อลูกจุลัยลาปัตมาเป็นเพื่อเด็กเดียวเจ้าเปรอมิงลาเป็นเพื่อบาร์เรลูกแต่ยังลูกเปรอมิงลาลูกอยู่เรื่อยเดียวเจ้าตะเคียนกระโดดแล้ววากาเลยมาจงด้วยอัตยิแข่งจีอัตยิตุนจีเนี่ยเป็นเด็กบิดออกมาจินรุกะเอรีนี่เนี่ยเช่นใช่ปีนี้กูจะบอกมาเป่าลูกชิ้นที่นี่จินรุกะอัตยิแข่งจีจวนลาจีอ่ะบ้ามาที่เวชิมามาเข้าบ้าบูลู อ่ะเกี่ยวกับจุนรู้ยังตัวตีแข่งจีจวนอาจีตัวตุนจีวันนี้น้องอาพี่จุนรู้อัตตาจ้าวันนี้พี่อาตะเคียนเป็นลูกที่ตุนตินเลยเป็นลูกที่สาวมาเลยเป็นลูกที่เลี้ยงเดียร์เลยส่วนจุดทบบ่าวตัวลูกชิ้นที่จุดตั้งชื่อเนี่ยนี่ก็ล่ะฮะแต่เก๋กูเวพี่อาตะเคียนชื่อลูกชิ้นมาเอาเงินเนี่ยอัตตาบ่าวน้องทิ้งชาเลยอัตตาชิ้นยาวจริงขยันเลยอัตตาแต่เก๋เวขันซามีสุดจังกู ความปีจะมาเลยโลกมาตั้งแต่ไหนก็มาโลกตากันตัวมุพยาตากันตัวอัตชีอาดอกเพ่งกับพยาธิเก่งเป็นเส้นปีเลยสวยจังกูอันนี้ความปีจะมาเลยอารมณ์ที่เชิงกางยิบบาซี
bada tabli Pobwa kalulo bada kute Pobwa kalulo bada tenya Pobwa kalulo bada ewa priwa Klesa magito Hey! Pobwa kalulo bada tabli Pobwa kalulo bada kute Pobwa kalulo bada tenya Pobwa kalulo bada ewa priwa Bagude kasunya popo kelu poakanyo kebau seki lo waga eloki so kamu takute mito datenya yuato datenya yuato dasuwi do dasuwi mito beta omu kertu esu wagole ကောင်းငင်းနဲ့မြေကြီးစွာဝါလာတစ်ခုလုံးကိုဖန်ဆင်းပြီးတောင်းသမီးချင်းရဲ့တယောက်စီတို့ကိုချစ်တော်မူသောဖမက်စွာဖရာကုရောရှင်ဒီကောင်းမြတ်တဲ့ဖရာသစ္စာရှိတဲ့ဖရာတကူကြီးတော်ဖရာအံ့ဩဖွယ်တော်ဖရာမနေ့နောက်ကလာမပြောင်းလည်းပဲကကဘာကုန်းတိတောင်တောင်းမီတူရှိတဲ့ဖရာဖြစ်တော်ကြောင့်နမတော်ကိုချစ်မွန်းနေနမတော်ဒီကဘာသစ္စာဘုန်းကြီးမင်္ဂလာရှိပါစေတော့ကုရောဖရာသခင်ကုရောရှင်မြတ်ထမ
ပြီးတော့ချစ်စေဖို့လုံငါတာသမီးတို့ကောင်းချီးပေးပါဖရာသခင်ရဲ့လူတော်လမ်းကိုတာသမီးတို့တာပြီးသိရှိခံစားနားလည်သူတွေဖြစ်စေဖို့လုံငါကောင်းချီးပေးပါဖာသူတွေမကကိုရောဖရာတာသမီးတို့ဒီကိုရောဖရာသခင်ကိုတည်ကျွမ်းခြင်းပညာကိုရောဖရာသခင်ကိုကြောက်ရွံ့ခြင်းပညာထဲမှာအားကြီးတဲ့သူတွေဖြစ်စေဖို့လုံငါလေကိုရောဖရာသခင်မာစာတော်မူပါဖာတာသမီးတို့တက်တာယနေ့ကိုရောဖရာသခင်နောက်တော်သူလိုက်ခြင်းစကားတော်ဆစ်စင်
ကောင်းကြီးမင်္ဂလာများစွာခံစားစေပါれ။အမစွာဖျားတာသမီးတို့ဒီကောင်းကြီးမင်္ဂလာမရှိလို့ရှင်လောကကြီးထဲမှာတက်ရှင်တဲ့အခါမှာဖျားဘုန်းတော်ထင်ရှားတဲ့အသက်တာထဲမှာလည်းမဟုတ်တာသမီးတို့အသက်တာမှာကြာဆုံးခြင်းနဲ့ပျက်စီးခြင်းနဲ့ဆုံးရှုံးခြင်းနဲ့အများကြီးများကြီးကိုရင်ဆိုင်ရမှာဖြစ်ပါれဖာ။ထို့ကြောင့်ဘုမဆွာဖျားတာသမီးဆူတောင်းပါれကိုရောဖျားသခင်တာသမီးတို့အသက်တာကိုရောဖျားသခင်လက်တော်ထဲသ
ကောင်းချီးပေးပါအထွန်းနည်းတူစကောင်းတဲ့အခါမှာလည်းအခုချိန်မှာတာသမီးတို့ဒီ COVID-19 ရဲ့တတိယလိုင်းရင်ဆိုင်ရတဲ့အချိန်ဖြစ်တဲ့ကာလမှာတကယ်ကိုပဲခက်ခဲမှုတွေများစွာကြုံတွေ့ရပြီးတော့မှကုသဇာနေရာမရှိတာတွေခက်ခဲတာတွေဒီနေ့ကျောင်းကပါတယ်အသေးပြောက်တွေလည်းရှိပါတယ်ကုသမှုနှုန်းတွေတရပြည့်တည့်အင်မတန်မှလွန်မြောက်ပြားနေရတယ်တွေ့ရပါတယ်အဖဒီနေ့တူစကောင်းတဲ့အခါမှာလည်းအခုချိန်မှာတာသမီး
ကျေးဇူးပြုရကောင်းချီးပေးပါမိကျောင်းစတောင်းနဲ့ဒီနေ့တာသမီတို့ဒီကိုရောဖရာသခင်ပွဲတော်မင်္ဂလာနဲ့တပန်ပြန်လဲဆက်ဆံရတဲ့ခွင့်ကိုပေးဖို့မှာဖြစ်တဲ့အောင်ကျေးဇူးတင်ပါတယ်အဖဘယ်နေရင်တရားသစ်ထဲမှာတက်ရှင်နေတဲ့ခွင့်ကိုပေးပါဖာဒီခွင့်ရဲ့ကြီးမားသောခွင့်ကိုရောအသွေးသားနဲ့ဆက်ဆံရတာကိုရောဖရာဝိညာဉ်တော်ရဲ့လမ်းပြချင်းအောက်မှာတက်ရှင်ရတာဟာတကယ်ပဲကြီးမားတဲ့
you the linear chinshibasido, Langando di Tambasido, Lero di Gang and Bona Pisson the Gedu, Nijiboma Pisomasido, Tamuila do Savu, Chinadu Ayene Bid the Nara Muba, to the Badi Chinadu Gupyama, Dopimiago, Chinadu, the Little Gedu, Chinadu Ipimiago, Lutabuba, up to three Samadu Malamabasi, Vemagalo Muyamale, Keno Domuba, so by no crane Bono Anuborodi, Gabasa Gurne Shiba. Amen. ကိုရှင်ခမီးတော်ဖျားခင်မြတ်တာတော့ကေတမိုင်ရှင်ခင်ယေရှုခရစ်တော်ဖျားကြီးကျေးဇူးတော်ဒုက္ခရှိတဲ့ချိန်ဒုက္ခရှိစင်ကာလလမ်းပြလျက်ပို့ဆောင်လေးပြည့်လျက်ရှိတော်မူသောသင်ရှင်တော်ဝိညာဉ်တော်ဖျားထံတော်ပါမှာလူတို့ကြံစည်မိနိုင်သောညီသက်ခြင်းဝမ်းမြောက်ခြင်းမေတ္တာဖွဲ့ခြင်းသည်ကိုရောကိုချစ်၍ယုံ၍ယနေ့မြတ်တော်ရှင်မှာတုံ့ဝင်ကြီးကဲ့လျက်ဝိပ္ပိကျတဲ့သာသမီချင်းတယောက်စီပေ
အခုလိုမျိုးကျွန်တော်အွန်လိုင်းဝါရှစ်ဆာဗစ်စီစဉ်မှာအတူတကွာဦးပြုရတဲ့အခွင့်ကိုရရှိရွတ်ကြောင်းအလွန်ပင်ဝမ်းသာပီတိဖြစ်ရပါတယ်ဒီနေ့ကြားနာတဲ့ဂုံတော်ချင်းမွန်တန်နေနှုတ်ကပတ်ကျော်ဝင်းကချက်တဲ့အတူဂုံတော်ချင်းမွန်တန်နေစုကြောင်းတန်နေရဖျားခင်မျက်မှောက်တော်ရှိမှာတကယ်ပဲဘုံတော်ထင်ရှားတဲ့ရဖျားမွေးတော်နန္ဒရုပ်ကိုဖြစ်စေမယ်လို့အကျွမ်းမဲ့ယုံကြည်ပါတယ်အရောက်
ော်တို့လာမဲ့တနာယီမှာကျွန်တော်အီမန်နွဲယူဆန်နေချင်းတင်တင်သားများအားလုံးနဲ့ပြင်လဲပြီးတော့မှကျွန်တော်တို့ဇွန်လအဖြစ်ဘောရောမင်္ဂလာပူပြွေအစီအစဉ်ရှိပါတယ်အားလုံးဖိတ်ခေါ်ပါတယ် Blessings are you allBless the Lord, oh my soul, oh my soul. Worship His holy name. Sing like never before, oh my soul. I worship Your holy name.